ตะมีตะมีช่าล่ะน่าล่ะบ่ตะมีเอตะมีเลียลินี่จ้องกับไปมาเลยสุดเลยง่ายอย่างสิครับเอ้ยนี่อยู่แล้วจ้ะไปอ๋อจะได้ย้ายโหเกมมาป่ะล่ะอ๋อใช่ๆกูเลยอ่ะไอ้ตะมีเนี่ยเอาสุดเลยย้ายไปอย่าพี่กูป่วยไอ้ตัวอ่ะพ่อมาเอาอย่างนี้อย่าพี่อ๋อกูมีเนี่ยมาไปป่ะไปป่ะกูเอาจ้ะเนี่ยติอย่าอ้าลงนี่โดดๆเต็งชุบเลยแม่ ဒီမောင်ရဲ့အချင်းအချင်းကိုတော့ထင်းချုံနိုင်ပါလားရှင်မောင်ရင်ပုံမှန်အချိန်နဲ့တာမောင်မမိတ်ဆွေတင့်နဲ့တိတ်ကိုမရက်တက်လိုက်ပါနဲ့ကိုရိုနာဗိုင်းရပ်စ်အဆောက်အအုံရောဂါဖြစ်ပွားနေတဲ့အခြေအနေတွေကြောင့်မြန်မာပြည်လာမဲ့နိုင်ငံသားတွေဟာခရီးစဉ်ဖြတ်သိမ်းတာတွေရှိနေတယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များဥက္ကဋ္ဌကပြောပါတယ်သူဇာလင်းသတင်းပေးပို့ထားပါတယ်ရှင် တရုတ်နိုင်ငံဟူပေပြည်နယ်ဝူဟန်မြို့မှာဖြစ်ပေါ်နေတဲ့ကိုရိုနာဗိုင်းရဲ့အဆောက်အအုံရောဂါဖြစ်ပွားနေတဲ့အခြေအနေတွေကြောင့်မြန်မာနိုင်ငံကိုလာရောက်လည်ပတ်မဲ့ခီးစဉ်တွေဖြတ်သိမ်းတာတွေရှိလာတာဖြစ်ပါတယ်။လက်ရှိမှာတော့တရုတ်နိုင်ငံကလာရောက်မဲ့ခီးစဉ်တွေကဖြတ်သိမ်းတာအများဆုံးဖြစ်ပြီးအိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းနဲ့စင်ကာပူနိုင်ငံတွေကလာရောက်မဲ့ခီးစဉ်တ
cancer ဖြစ်တယ် ဆိုတော့ သူတို့ business secret အရာ သူတို့က မပြောဘူး ပေါ့ နော် သိတဲ့လောက်က နှစ်ခု သုံးခု လောက်က ကျွန်တော် တေချာ confirm လုပ်တယ် သူတို့ cancer ဖြစ်တယ် ပေါ့ နော် ဟို ကျွန်တော်တို့က ဒီ 2ယောက် 3ယောက် လေး တွေ cancer ဖြစ်တာ မဟုတ် ဘူး ပေါ့ နော် အဖွဲ့လိုက်တော့ ပေါ့ group တို့ တွေ cancer ဖြစ်တယ် မြန်မာနိုင်ငံကို လာရောက် လက်ပတ်မဲ့ ပြည်ပ ခီးသွားတွေက ဇန်နဝါရီလ 23 ရက်နေ့ လောက်က စပြီး ဒီ ယောဂ နဲ့ ပတ်သက်တဲ့ အခြေအနေ တွေ ဘယ်လို ရှိတယ် ဆိုတာကို စုံစမ်း မေးမြန်းတာ တွေ ရှိလာတယ် လို့ ဆိုပါတယ် ဒါပြင် လက်ရှိမှာတော့ ခီးစဉ်တွေကို လုံးဝ ဖျက်သိမ်းတာ မျိုး မဟုတ် ဘဲ အုပ်စုလိုက် လာရောက်တဲ့ ခီးစဉ်တွေမှာ ခီးသွားတွေက တဝက်လောက် ပဲ ရောက်လာကြပြီး ခီးသွားလာမှုက 20 ရာခိုင်နှုန်း လောက် ထိ ကျဆင်းသွားတယ် လို့ ခီးသွားလုပ်ငန်း လုပ်ကိုင်သူတွေက ပြောပါတယ် တဲ့တွေက စိုးရိမ်တာ ပေါ့ နော် သူတို့ အခု ဒီ ကိုရိုနာ ဗိုင်းရပ်စ် ဆိုတာ ဒီ တရုတ် ဒီမှာ အရင် ခုစံ ပြန့်နှံ့လာတယ် ဆိုတဲ့ သတင်းတွေ တက်လာတဲ့နောက်ပိုင်းမှာဘုရုပမာပြီးရလဲရန်နီကတ်နေတော့အဲ့ဒီတွေကစိုးရိမ်နေစိုးရိမ်ပြီးတော့သူတို့ဒါမဲ့ခီးစင်တွေကိုပေါ့ရက်ရွှေတိုင်းလိုက်တယ်နောက်ဆုတ်လိုက်တယ်ကျိုးဆိုရင်ခီးစင်ထဲမှာပါမလာတော့ဘူးအဲ့အတွက်ဥမာလူဟိုပြတ်မြပေါ့တရာလောက်လာမဲ့ခီးစင်မှာ80လောက်ပဲလာတော့တယ် လက်ရှိမှာလဲပြပနိုင်ငံတွေကနေရန်ကုန်မြို့ကိုဝင်ရောက်လာမဲ့ခီးသွားတွေကကိုရိုနာဗိုင်းရဲ့အဆောက်အအုံရောဂါရှိမရှိစစ်ဆေးတာတွေနဲ့ဒီရောဂါနဲ့ပတ်သက်ပြီးသတင်းတွေကိုအချိန်မီသတင်းပေးပို့နိုင်ဖို့အတွက်တိုင်းဟိုတယ်နဲ့ခီးသွားညွှန်ကြားမှုဦးတည်ဌာနနဲ့တိုင်းကျန်းမာရေးတို့ကပူးပေါင်းပြီးလှုပ်ဆောင်နေတယ်လို့ဟိုတယ်နဲ့ခီးသွားညွှန်ကြားမှုဦးတည်ဌာနကညွှန်ကြားရေးမှုကပြောပ
조든 가구의 롱안이 서울에 모두에 되게 미비한 맛이 돼 호텔이 기도 사야 니나 어떤 일이다 전화로 요가 렉나네 파텔로 블루 시대 블루 조든 가구의 암레 블루 드레포 암레 소라리리고 전화로 니네 다 ကျောင်းမြို့မှာတော့တရားဝင်ခွင့်ပြုထားတဲ့ဟိုတယ်နဲ့တဲခိုရိပ်သားပေါင်း450ကျော်ရှိတယ်လို့တိုင်းဟိုတယ်နဲ့ခီးသွားညွှန်ကြားမှုဦးစီးဌာနကပြောပါတယ်။ဇန်နဝါရီလ20ခုနှစ်ရက်နေ့မနက်ပိုင်းသတင်းတွေအရတော့တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်ကြောင့်သေဆုံးသူအယောက်80တယောက်ထိရှိလာပြီးယောဂဖြစ်ပွားသူတွေကတော့အယောက်2000ရှိကျော်ရှိလာနေတယ်လို့ဖော်ပြထားပါတယ်။ကျွန်မတူစာလင်းမှာ